ပါရှင်။ TVN ကို Times ရဲ့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပေးပါမယ်။ကျမကတော့ဒီကန်းကိုခိုင်မှာတင်ဆက်ပေးမယ်သတင်းတွေကတော့အိန္ဒိယ A.S.I ဖွဲ့လှုပ်ဆောင်ခဲ့တဲ့ပုဂံအာနန္ဒဖျားပြန်လည်ပြုပြင်မှုမပြီးပြတ်သေး၍ပြည်တွင်းပညာရှင်များနဲ့ဆက်လက်လှုပ်ဆောင်မယ်သတင်း။မြမငွေကြီးစေနှုံကျဆင်းမှုကြောင့်မတ်ပဲစေနှုံစက်တိုက်မြင့်တက်လာတဲ့သတင်း။နေ့စဉ်မိုးလေဝသသတင်းအပြင်နိုင်ငံတကာသတင်းပုတ်အနေနဲ့ရုရှားနဲ့ဘီလာရုစ်နှစ်နိုင်ငံခေါင်းဆောင်များစီးပွားရေးပူးပေါင်းဆက်နွယ်မှုအစီအစဉ်28ခုသဘောတူညီမှုရရှိတဲ့အတွင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့တင်ဆက်ပေးမယ့်သတင်းကတော့အိန္ဒိယ A.S.I ဖွဲ့လှုပ်ဆောင်ခဲ့တဲ့ပုဂံအာနန္ဒဖျားပြန်လည်ပြုပြင်မှုမပြီးပြတ်သေး၍ပြည်တွင်းပညာရှင်များနဲ့ဆက်လက်လှုပ်ဆောင်မယ့်သတင်းမှာအာနန္ဒဖျားကိုပြန်လည်ပြုပြင်တဲ့နေရာမှာဆက်ပြီးလှုပ်ဖို့ကြံနေသေးတဲ့အပိုင်းတွေရှိနေသေးတာဖြစ်လို့လက်ရှိမှာဌာနရဲ့ပညာရှင်တွေကရေရှည်ပြန်လည်ထိမ့်သိမ်းနိုင်ဖို့လှုပ်ဆောင်သွားမှာဖြစ်တယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကနေသိရပါဗျ။ပုဂံယဉ်ကျေးမှုအမွေနှစ်ဒေသမှာရှိတဲ့အာနန္ဒဖျားကိုလွန်ခဲ့တဲ့2012ခုနှစ်မှ2019ခုနှစ်ထိအိန္ဒိယနိုင်ငံ A.S.I ဖွဲ့ကသူတို့ဘတ်ဂျက်ငွေနဲ့အဆောက်အအုံပိုင်းဆိုင်ရာထိမ့်သိမ့်တဲ့လုပ်ငန်းဓာတုဗေဒဆိုင်ရာနေစနစ်တွေနဲ့နေရန်ပကြီးတွေထိမ့်သိမ့်တဲ့လုပ်ငန်းတွေကိုလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့လုပ်ငန်းမပြည့်ပြတ်သေးတာကြောင့်လှုပ်ဆောင်ဖို့ကြံနေသေးတဲ့နေရာတွေအတွက် A.S.I ဖွဲ့နဲ့လက်တွဲလှုပ်ဆောင်ခဲ့မှုတဲ့ရှေးဟောင်းသာသနိကအဆောက်အအုံတွေပြုပြင်ထိမ့်သိမ့်တဲ့ဌာနရဲ့ပညာရှင်တွေကရေရှည်ပြန်လည်ထိမ့်သိမ့်သွားမယ်လို့သိရပါတယ်။အနန္ဒဖျားကကျွန်တော်တို့ဒါအဲ့ဒီပေါ့ခုနပြောတဲ့အိန္ဒိယနဲ့ A.S.I ဖွဲ့ Archaeological Survey A.S.I အဖွဲ့အဲ့ဒီအဖွဲ့နဲ့ဒါ2012ခုနှစ်ကနေ19ခုနှစ်တိဒါနှစ်နိုင်ငံ MOU ထိုးပြီးတော့ပဲသူတို့လည်းဒါဆောင်ရွက်တာပါဟိုကျွန်တော်တို့ဒီအနန္ဒဖျားကြီးမှာနိုင်ငံပကြီးတွေထိန်းသိမ်းနေရှိတယ် structure ဘိုင်းတွေထိန်းသိမ်းနေရှိတယ်အဲ့ဒီထိန်းသိမ်းတဲ့လုပ်ငန်းတွေကိုအဲ့ဒီအဖွဲ့ကတော်ဝင်ယူပြီးတော့သူတို့ရဲ့ပြောရလို့ရှိရင်သူတို့ရဲ့ budget နဲ့သူတို့ရဲ့ဤပညာနဲ့ကျွန်တော်တို့အနန္ဒဖျားကြီးရဲ့အစော်ဦးပိုင်းဆိုင်ရာကြီးနိုင်ငံတကြီးပိုင်းဆိုင်ရာကြီးဒါတွေကိုစိမ့်သိမ့်ဆောင်ရွက်ခဲ့ပါတယ်လုပ်လို့ရတဲ့ဟာကြီးသူတို့ budget မှာသူတို့တင်အားနဲ့ပေါ်လို့ရနေတဲ့အားကြီးကိုနိုင်ငံတကြီးနိုင်ငံတွေပေါ့နော်အတွင်းနိုင်ငံတွေကိုပေါ်လို့ရနေတော့လေပေါ်ထားခဲ့တယ်အဲဆက်ပြီးလုပ်ဖို့ကလည်းကြံပါတယ်အဲ့လိုဆက်ပြီးလုပ်ဖို့ရကြံတဲ့ဟာကိုကျွန်တော်တို့ဒီတော်စုဝင်ကြီးရဲ့လက်ညှိုးချက်ကတော့ဟာသူတို့နဲ့လည်းကိုယ်ဌာနကတွဲလုပ်ခဲ့တဲ့ဒီဌာနရဲ့ကျွမ်းကျင်ပညာရှင်တွေရှိပါတယ်ဟာသူတို့နဲ့လည်းတွဲပြီးတော့လည်းဆောင်ရွက်ခဲ့တယ်သူတို့နဲ့တွဲပြီးဆောင်ရွက်ခဲ့တဲ့အတွက်သူတို့ရဲ့နီးစနစ်တွေသိမ့်သိရပညာတွေအဲဒါတွေကိုကျွန်တော်တို့ဒီဘက်ကဒီဌာနပညာရှင်တွေရရှိတာပေါ့နော်တွဲလုပ်လိုက်တဲ့အတွက်ရရှိခဲ့တယ်အဲနောက်ထိမ့်မင်းရေးတစ်ခုဒါပေါင်းလုပ်လိုက်တဲ့အတွက်လည်းကျွန်တော်တို့ရဲ့အမူအနှစ်ထိမ့်မင်းနဲ့ဟာကလည်းဟိုပို့ပြီးတော့ကောင်းမွန်သွားတယ်ရေရှည်အတွက်ပို့ပြီးကောင်းမွန်သွားတယ်အဲအဲ့ဒါကိုဆက်ပြီးတော့ရေရှည်ထိမ့်မင်းနိုင်မှုအတွက်ကိုကိုယ်ကနေသူတို့နဲ့တွဲပြီးလုပ်ခဲ့တဲ့ကျန်းကျင်ဝန်ထမ်းတွေကဆက်ပြီးတော့ဒါကိုသူတို့ဒီစနစ်ဒီအတိုင်းလေးကိုဆက်ပြီးတော့လုပ်ဖို့ပြုတယ်။ပြီးရင်အဲ့ဒီဒီထုံးကြီးအောက်မှာနိုင်ငံပကြီးတွေရှိမရှိကျန်တဲ့ပေါ်ထုတ်ဖို့ကျန်တဲ့နေရာတွေမှာရှိမရှိဆိုတာလေးသိဖို့အတွက်အဲကိုယ့်ရဲ့ဆောင်ရွက်နိုင်တဲ့အတိုင်းအတာတစ်ခုလေးကိုသတ်မှတ်ပြီးတော့မှအဲသူတို့တင်ကြပြီးတဲ့ဒီစနစ်တွေအဲကမ္ဘီကပစ္စည်းတွေဓာတ်တွေနဲ့အဲကံတပ်ဥပဒနာပြုပြီးတော့ပေါ်ထုတ်ဆောင်ရွက်ဖို့သူကလမ်းညွှန်မှာကြားရတာဖြစ်ပါတယ်။သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးကိုကိုဟာပြီးခဲ့တဲ့စက်တင်ဘာလ10ရက်နေ့ကပုဂံယဉ်ကျေးမှုအမွေနှစ်ဒေသကိုတွားရောက်ပြီးစေတီပထိုးတွေရှေးဟောင်းသာသနိကအဆောက်အုံတွေကိုတွားရောက်စစ်ဆေးခဲ့သေးတယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မြန်မာငွေကြေးဈေးနှုန်းကျဆင်းမှုကြောင့်မက်ပဲဈေးနှုန်းစက်တိုက်မြင့်တက်လာတဲ့သတင်းပါ။မြန်မာငွေကြေးဈေးနှုန်းစက်တိုက်ကျဆင်းလာတာကြောင့်မြန်မာမပဲဈေးနှုန်းစက်တိုက်မြင့်တက်လာပါရယ်။ဒါပြင်အိန္ဒိယနိုင်ငံရဲ့ဝယ်လိုအားမြင့်တက်လာတာကလည်းမပဲဈေးနှုန်းမြင့်တက်လာခြင်းရဲ့အကြောင်းရင်းတစ်ခုဖြစ်တယ်လို့ ATC
အေးအကုံသွဲမှုဘိုးထာနာကဦးနေဝင်းစိုးကပြောပါတယ်မြန်မာမက်ပဲဈေးနှုန်းတွေမှာတော့9ရက်နေ့က4000ကိုရောင်ကျပ်6ရက်နေ့က4500ကိုရောင်ကျပ်9ရက်နေ့က4500ကိုရောင်ကျပ်10ရက်နေ့က4500ကျပ်20ရက်နေ့က4500ကျပ်ကိုရက်နေ့က4500ကျပ်ကိုရောင်ကျပ်9ရက်နေ့က4500ကျပ်ကိုရောင်ကျပ်ကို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 ရက်နေ့က4500ကျ
India di mana bangsi mau ni zin ni lah. Zin ni lah sebab tu alat ni, bawa tu dina tu sound dina ni, bawa MSC, bawa MSC bawa. Jadi mana minimum support price bawa. Eh, tu ni lah. Eh, zin orang ni lah. Bayar tu dina macam bayar zin orang ni, tak siapa ni lah. Bayar, eh, siapa? Nampak sekarang tu orang cuma bayar siapa ni? Tu orang cuma bayar lecian ni, tu ni ni. Eh, lepas. Nampak sekarang tu, wujud zin orang dah ni lah. Tu mima di mana tu lecian? Mima wujud lele zin orang. อันนี้มาอันนี้บางสิบ่เนาะมันท่องเจ้าวีอันนี้เช่นอะไรบ้างทราบอยู่เสียงยาวจ้าเสียงยี่นี้อันนี้สาดเจ้าละบ่เนาะถ้าสมัยมาเราเจ้าไล่เจ้าไล่เจ้าไล่เช่นเนาะออกัสละสาบอันนี้มันลงมาเลยอ่ะโอ้สาบเสียอัดเจ้าเดี๋ยวสิ่งเดียวเลยติดยันเจ้าเราไปเนี่ยเจ้าเดี๋ยวเราไล่ได้หูดูหูดูเดี๋ยวเราเอาดาวสีต่อเราทบิเมย์ยี่มาเงยเจ้าเส้นลาราเจ้าแม่เป้เส้นเอาเงยเจ้าลาราพี่เจ้าจ้ะอะคุณแม่เป้เสียฮะอันนี้ดอลลาร์เส้
pay ze gong yare chin nim ho hulo, uni win soga, don't tapare. တဲ့အဲ့တဲ့တရင်ကိုအခုတရင်ကို9000ဖြစ်တယ်ပေါ့နော်ဆိုတော့အခုလက်ရှိမှာတရင်ကို9000လောက်ဖြစ်လာဆိုတာဒါရန်တန်ပြီးတော့ဟိုပျော်လို့တော့မရဘူးပြောနေပြောတော့ဒါဆိုတော့ဒီမှာငွေကြေးစင်းလုံးကြလာတဲ့ကြောင့်တရင်ကို9000တက်ဖြစ်တယ်နေထိုင်လို့ပါနေတာဟုတ်ဆိုတော့အရင်တော့အရင်ပုံမှန်ဒေါ်လာဈေးနဲ့ပြန်တွက်မယ်ဆိုလို့ရှင်တကယ်ပြောလို့ရှင်တကယ်ပုံမှန်ဒေါ်လာဈေးနဲ့ပြန်တွက်မယ
တဘောပါဆိုတော့တောင်းတွင်နေတော့နေဟိုဟောငါတို့ဒီနေ့ကတော့မပဲသေးကောင်းဒီအဲ့လိုမျိုးတွေးလို့တော့မရသေးဘူးဗျကျွန်တော်အဲ့လိုမြင်တယ်နောက်တစ်ချက်ရှိတာကသူတို့ပြန်ဆိုက်ရတော့မသိမကြဘူးဒီမိုးစဘာပြီးတော့လို့ဆိုရင်တချို့ကဆောင်းသီးနေနေတယ်တချို့မပဲပြန်ဆိုက်ကြရရှိတယ်အဲ့ပြန်ဆိုက်မယ်ဆိုရင်ဘာတွေပါလာမလဲဆိုတော့ဟိုဒီတွင်းရသူတွေကဈေးတက်နေနေတယ်မျိုးတွေနော်စီတော့မစီဝါတွေအမျိုးစားတွေအဲ့ဒါတွေကစဈေးတွေကတက်နေတယ်တက်ဈေးနဲ့သူတို့ဝယ်သုံးရနေတယ်အဲ့တော့လက်ရှိဈေးမပဲတင်းကို9000ဖြစ်နေရ9000ဖြစ်နေခြင်းဒီဟိုတိတ်ပြီးတော့ပျော်စရာတော့မကောင်းဘူးတောင်သူတွေကအဲ့လိုတော့မြင်နေတယ်ကျွန်တော်ဒါပြင်ခံမှန်နှစ်စဉ်ပြည်တွင်းမဲ့ပဲထွက်နှုံဟာတန်ချိန်၅သိန်းထွက်ရှိတာဖြစ်ပါတယ်အခုဆိုရင်ပြည်ပကိုတင်ပို့ထားတာတန်ချိန်၄သိန်းရှိနေပြီပြည်တွင်းထဲမှာမဲ့ပဲတန်ချိန်၁သိန်းနီးပါးသာကျန်လာလဲဖြစ်ပါတယ်အခုလိုမဲ့ပဲလက်ကျန်နေနေချိန်မှာဝယ်လွှားများလာတဲ့အတွက်ဈေးနှုန်းမြင့်တက်လာတာလို့လည်းအခုလိုပဲမှတ်ချက်ပြုပါတယ်ဝယ်လွှားရှိတယ်ရောင်းမှုကြတော့ဒီစီးရသိန်းမရှိတော့ဘူးဆိုတော့ဈေးပြည့်တက်လာခြင်းအကြောင်းရင်းအဲ့ဒါလည်းပါတယ်ဒါနှစ်စဉ်လိုပဲဖြစ်နေကြပါပဲနော်ဒါပေမဲ့လို့ဖြစ်နေကြပဲတဲလက်ကနေလာပြီးဝယ်လို့ကလည်းညားနေဆိုလို့ရှိရင်ဒါဈေးကမြောက်လာတာပဲအဲ့ဒီတဘောလေးပါတယ်နောက်တစ်ချက်ကတော့အမြင့်ဆုံးချက်ကတော့ဘာလဲဆိုတော့ငွေကြေးဈေးနှုန်းညီမငွေကြေးဈေးနှုန်းကျလာတဲ့ဈေးကတော့အဓိကအချက်ဖြစ်နေတယ်ဒီမှာ COVID-19 ကူးစက်ရောဂါကြောင့်3လကျော်ပိတ်ထားခဲ့ရတဲ့နေဆက်ကုန်သွယ်ရေးလမ်းကြောင်းတွေလည်းစက်တင်ဘာလလယ်မှာပြန်လည်ဖွင့်လှစ်ဖို့သတင်းထွက်ပေါ်လာပြီးနောက်ပြည်ပတင်ပို့နေတဲ့ပဲမျိုးစုံဈေးနှုန်းတွေနှံဈေးနှုန်းတွေအတက်ဈေးမှာရပ်တည်နေရလဲဖြစ်ပါတယ်ရှင်ဆလတ်တက်ဆက်ပေးမဲ့တဲ့ရင်ကတော့နေ့စဉ်မိုးလေဝသအခြေအနေသတင်းမှာမိုးလေဝသနဲ့ဆလဗေဒညွှန်ကြားမှုဦးစီးဌာနကနေထုတ်ပြန်ထားတဲ့စက်တင်ဘာလ17ရက်နေ့အတွက်မိုးလေဝသအခြေအနေခန့်မှန်းချက်ကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရုံမှာမုတ်တုံလေအားကောင်းနေပါတယ်။ဒီနေ့ညနေထိခန့်မှန်းချက်ကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေ့ပိုင်းတို့မှာနေရာကျကျစကိုင်းတိုင်းဒေသကြီးမန်လေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာနဲ့ပြမိုးထစ်ချုံရွာပြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ရွာရန်နုံပြည့်ဖြစ်ပါတယ်။မြမပင်လယ်ပြင်အခြေအနေကတော့မြမကံရံတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းကမိုးသက်လေပြင်းများကျရောက်ပြီးတော့လှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းမြပြင်းလေးဟာတနင်္သာရီ35မိုင်ထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြင့်မှာမြမကဲရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ10ပေမှ10ပေခန့်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်ကတော့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရခိုင်ပြည်နယ်၊
ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပေါနေပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီနေ့ညနေထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရပါမယ်။ကြွဟန်ယာနုံပြည်ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီနေ့ညနေထိခန့်မှန်းချက်ကတော့မိုးအထင်တင်ထစ်ချုံရပါမယ်။ကြွဟန်ယာနုံပြည်ဖြစ်ပါတယ်ရှင်။ နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တဲ့ငါတော့ရုရှားနဲ့ဘီလာရုစ်နှစ်နိုင်ငံခေါင်းဆောင်များစီးပွားရေးပူးပေါင်းဆက်နွယ်မှုအစီအစဉ်28ခုမှာသဘောတူညီမှုရရှိတဲ့တဲ့မှာရုရှားသမ္မတဗလာဒီမီယာပူတင်နဲ့ဘီလာရုစ်သမ္မတအလက်ဇန်ဒါလူကာရန်ကိုတို့ဟာဆိုဖီယာနိုင်ငံဟောင်းနေဖြစ်တဲ့သူတို့နှစ်နိုင်ငံကြားပုံမိုနီနီကက်ကက်ပူးပေါင်းဆက်နွယ်ဆောင်ရွက်နိုင်ကြမယ်စီးပွားရေးမူဝါဒ
Moscow ga lulara jawi me. Lukashenko ga khugan kagwe thase phit par de. Kremlin ma pyo ja so ja pi de naw tabo tu ni che ye ateibe ga lo di naingan na naingan ha paung si de macro siwa ye muara ko naw so ma yauk shi twa me tabo be phit de lo Putin ga pyo par de. Belarus tamara ga le Russia ha tu naingan ko wa myo lein ma mho bu lo ama khan lai par de. Di tabo tu ni che ha 1996 khu ne ပြောင်စုနိုင်ငံသဘောတူညီချက်ကိုအကောင့်ထည့်ဖို့ခြင်းစိတ်ပိုင်းတစ်ခုဖြစ်ပါတယ်။ပါလီမန်တစ်ခုတည်းငွေကြေးတစ်ခုတည်းနဲ့နိုင်ငံတော်အမှတ်တရစိတ်တွေအတူတူထားရှိကြဖို့ကြိုတင်မျှော်မှန်းထားတာပါ။သူတို့ဟာနိုင်ငံရေးပေါင်းစည်းမှုကိုမဆွေးနွေးခဲ့ကြပေမဲ့1999သဘောတူညီချက်မှာနှက်ဆိုင်တဲ့နိုင်ငံရေးဆက်ဆံမှုကိုကြုံမြင်နိုင်ပါတယ်လို့ပူတင်ကပြောပါတယ်။ကျွန်တော်တို့အဲ့ဒီအကြောင်းမပြောကြဘူး။နိုင်ငံရေးအရမပေါင်းစည်းခင်မှာစီးပွားရေးအခြေခံကိုဖန်တီးဖို့ပထမဆုံးလိုအပ်တယ်လို့သူကဆက်ပြောပါတယ်။ Belarus နိုင်ငံသားတွေနဲ့ Russia နိုင်ငံသားတွေဟာတဦးနဲ့တဦးနိုင်ငံခြားသားတွေလို့မမြင်ကြဘူး။အတူတကွကျွန်တော်တို့အင်အားပို့တောက်တင်းတယ်လို့ Lukashenko ကပြောတဲ့ကြောင်း AFP ကသတင်းပေးပို့ပါတယ်ရှင်။ Унификацию законодательства России и Беларуси в различных областях экономики. И сегодня хотел бы с удовлетворением отметить, что согласованы все 28 программ.TV Yangon Times ရဲ့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ကျမကတော့ကြည်ကန်းကိုခိုင်ပါ။